မင်္ဂလာပါခမယာမြစီမရဲ့လောမာလ72ရဲ့နေ့လယ်18ရက်နေ့အထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမေကျွန်တော်ကျော်စရာမင်းပါမြမပီယာရဲ့အမျက်ငွေဇက်တက်ရောကြနေတဲ့တဲ့ဆစ်ကောင်စီကိုစန့်ကြင်ရမှာအမျိုးသမီးအ iar ရှီတို့ပါဝင်လာတဲ့တဲ့ချမ်းမြတာစီမြို့နယ်မြ ्याय ိနနာရက်ွက်အုတ်ချွေမှုယုံနှစ်ကြိမ်ဘုံးခွဲတက်ခတ်ခံရတဲ့တဲ့နဲ့ ILO Matrix Space Company ထုတ် Crew Dragon အာကာသယင်နဲ့အာကာသယင်မှုလေးဦးကို ISS စခန်းကိုပို့ဆောင်တဲ့တည်ရင်အဆရှိတဲ့ပြည်တွင်တဲ့နိုင်ငံကတည်ရင်တွေကိုတင်ဆက်ပေးပါတော့မယ်ခင်ဗျာပထမဆုံးတည်ရင်တစ်ပုဒ်အနေနဲ့မြန်မာပြည်ရဲ့အမျက်ငွေဇတ်တိုက်ရောကြနေတဲ့တည်ရင်ကိုတင်ဆက်ပေးပါမယ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းမှာတပိတ်မောက်ချင်းခံနေရတဲ့မြန်မာပြည်ရဲ့အမျက်ငွေဟာရခိုင်နဲ့ကာလတူတွေတစ်တိတသားရောကြလာနေတယ်လို့ Justice for Myanmar ကထုတ်ဖော်ပြောဆိုခဲ့ပါတယ် စတက်စီးပွားရေးလုပ်ငန်းစုကြီးတစ်ခုဖြစ်တဲ့မြမစီးပွားရေးဥပိုင် Limited နဲ့ဖက်ဆက်လုပ်ငန်းတရက်ဖြစ်တဲ့မြမဘရူဝလုပ်ငန်းအတွက်တတိယ3လဘတ်အမြတ်ငွေဟာယခင်ကကာလတူနှိုင်းရှင်မှုအရာဂျပန်ယန်းငွေ49တသမ400,000ခိုင်းလုံးမြမကျပ်ငွေနဲ့တွက်ချက်ပါကအနုပ်63တသမ600,000ခိုင်းလုံးရောချခဲ့ရလို့ကီရင်အုပ်စုကကြေညာခဲ့တာဖြစ်ပါတယ်။အဲ့လိုမျက်ငွေရောချလာမှုဟာဒုတိယ3လဘတ်ထက်လဲဆက်လက်ရောချလာခဲ့တာဖြစ်တာကြောင့်အမြတ်ငွေခွဲဝေမှုကိုဆက်လက်ပြန်ဆိုင်ထားရတယ်လို့လည်းသိရပါတယ်။ မြန်မာဘီယာထုတ်လုပ်တဲ့မြန်မာဘရူးဝါအတွက်ဘီယာစီပိုင်းတွေဝယ်ယူရမှာလဲအခက်အခဲတွေရှိနေတယ်လို့ကီရင်ကထုတ်ဖော်ပြောဆိုထားပါဗျ။ကီရင်နေနဲ့မြန်မာစစ်တပ်နဲ့သူတို့စီးပွားရေးလုပ်ငန်းကိုဘလို့အဆုံးတတ်မယ်ဆိုတာပွင့်လင်းမြင်သာမှုရှိရပါမယ်။တပိမောက်လှုံ့ရှားမှုတွေဟာအလို့ဖြစ်ထိရောက်ကြောင်းညွေဦးတော်လန်ရေးကတက်တေပြပြီးဖြစ်ပါတယ်။တာမန်လူသူတွေကမြန်မာစစ်တပ်ရဲ့စီးပွားရေးအကျိုးစီးပွားတွေကိုအမှန်တကယ်ထိခိုက်မှုတွေဖြစ်စေနိုင်ပါတယ်။ မြန်မာပြည်အားနဲ့စစ်တပ်ထုတ်ကုန်အားလုံးကိုတပိတ်မောက်လှူရှားမှုတွေကတရားမဝင်စစ်ကောင်စီစီငွေကြေးစည်းဝေမှုတွေကိုရပ်တန့်စေရရှိပါတယ်လို့ Justice for Myanmar ကပြောဆိုထားပြီး KVN နေနဲ့မြန်မာဘုရဝလုပ်ငန်းလေပတ်မှုတွေကိုချက်ချင်းရပ်ဆိုင်းဖို့ဥပိုင်နဲ့စီဝါရေးလုပ်ငန်းကိုမြန်မြန်ဆန်ဆန်အဆုံးတတ်ဖို့တောင်းဆိုထားပါတယ် KVN နေနဲ့မြန်မာဘုရဝလုပ်ငန်းလေပတ်မှုကိုချက်ချင်းရပ်ဆိုင်းဖို့ဥပိုင်နဲ့စီဝါရေးလုပ်ငန်းကိုမြန်မြန်ဆန်ဆန်အဆုံးတတ်ဖို့တောင်းဆိုထားပါတယ် မြန်မာစစ်တပ်နဲ့စီးပွားရေးလုပ်ငန်းကိုရပ်ဆိုင်းသွားမှာဖြစ်တယ်လို့ Kirin Holding ကပြီးခဲ့တဲ့ဖေဖော်ဝါရီလကကြေညာထားခဲ့ပါတယ်။နောက်ဆုံးထုတ်ပြန်ချက်တွေအရ Kirin ဟာ၎င်းတို့ရဲ့မြန်မာဖက်ဆက်လုပ်ငန်းကိုတရဝင်းဖြတ်သိမ်းရန်ပြောဆိုဆွေးနွေးမှုတွေပြုလုပ်နေတယ်လို့သိရှိရပါတယ်။စစ်ကောင်စီကိုဆန့်ကျင်ရမှာအမျိုးသမီးအရာရှိတဦးပါဝင်လာတဲ့သတင်းကိုဆက်ပြီးတင်ဆက်ပေးပါမယ်။အာဏာသိမ်းစစ်ကောင်စီကိုဆန့်ကျင်ပြီးပြည်သူနဲ့ပူးပေါင်းလာတဲ့တပ်မတော်သားတွေထဲမှာအမျိုးသမီးဗိုလ်ကြီးမေဘိုးပါဝင်လာတယ်လို့ပြည်သူ့စစ်သားအဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။ တက်မတော်အာနာစာတိန်တဲ့အချိန်ကစပြီးတက်မတော်ရဲ့တရားမျှတမှုမရှိတဲ့လောက်ရတွေပြည်သူတွေကိုအကြောင်းမဲ့တပ်ဖြတ်နေတာတွေကိုဘလို့မှလက်ခံလို့မရတဲ့အတွက်တော်လှန်ရေးမှပူပေါင်းပါဝင်ဖို့ပြည်သူ့ဘက်ညဏမှုလာတာဖြစ်ပါတယ်လို့ဘူကြီးမေဘိုးကပြောပါတယ်။တက်မတော်အနေနဲ့ပြည်သူတွေကိုသာမကတက်မတော်သားချင်းချင်းနဲ့ဖိနှိပ်မှုမျိုးစုံရှိနေတာကြောင့်တက်တွဲမှလည်းစစ်ကောင်စီကိုစွန့်ခွာခြင်းသူတွေများပြားလာနေပြီလို့သူမကပြောကြားခဲ့ပါတယ်။ جماعه ကိုယ်တိုင်းလည်းနောင်လာမယ့်နေ့ရက်တွေမှာတိုက်ခါရှိစွာနေထိုင်သွားခြင်းလို့ပြည်သူ့ဘက်ညဏမှုခဲ့တာပါ။ ကျမတို့ရဲ့နောင်လာမယ့်အနာဂတ်တွေမှာလည်းစစ်သားဆိုလာတဲ့ပြည်သူတွေကမုန်းတီးနေတာမျိုးမဖြစ်ရအောင်ဒီလိုပြည်ထနာတွေကိုဖန်သေးတဲ့အာနာရှင်တွေအမြင့်ပြအောင်လို့တပ်မတော်သားအလုံးပူပေါင်းပါဝင်ဖို့လိုအပ်ပါတယ်လို့ဗိုလ်ကြီးမေဘိုးကပြောပါရစေ။ပြည်သူစစ်သားများအဖွဲ့ဟာပြည်သူ့ဘက်ရပ်တည်ခဲ့တဲ့တပ်မတော်သားတွေနဲ့ဖွဲ့စည်းထားခဲ့တာဖြစ်ပါတယ်။ ပြည e mm ်သူ့စစ်တပ်အဖွဲ့အစည်းနဲ့ဗတ်ပြောင်းချင်းဒီဖက်ရှင်စထရက်တီဂျီကိုအန်ယူဂျီအစိုးရကိုတင်ပြနိုင်ခဲ့ပြီးနောက်အမျိုးသားညီညွတ်ရေးအစိုးရကတပ်မတော်သားနဲ့ဆက်လင်းသောမူဝါဒထုတ်ပြန်ပေးခဲ့တာဖြစ်ပါတယ်။ယခုအခါဗတ်ပြောင်းချင်းအောင်မြင်စေရန်အားကျမတက်အကောင့်တွေဖော်ပေးနေကြတဲ့အဖွဲ့အစည်းများစွာပေါ်ပေါက်တာကြောင့်များစွာအတက်မီပြီးဗတ်ပြောင်းမှုကိုယုံကြည်စွာနဲ့တက်ကြွစွာကြိုးစားနေသူတွေရဲ့အားလုံးကိုပြည်သူစစ်တပ်အဖွဲ့ကချီးကျူးတင်ရှိကြောင်းထုတ်ပြန်ထားခဲ့ပါတယ်။ ဆလဘီချမ်းမြတာစီမြို့နယ်မြိုင်နနာရက်ွက်အုတ်ချွေမှုယုံနှစ်ကျိန်ဘုံခွဲတက်ခတ်ခံရတဲ့တင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းချမ်းမြတာစီမြို့နယ်မြိုင်နနာရက်ွက်အုတ်ချွေမှုယုံဟာ노မလ၁၇ရက်နေ့ကနှစ်ကျိန်ဘုံခွဲတက်ခတ်ခံရပြီးယာယီမူတူဘုံစားထိမှန်တန်းရရခဲ့တယ်လို့ဒေတာကန်တင်းရင်းမြတ်ထန်ကနေသိရပါဗါတယ်။ယုံသစ်စောက်နေတဲ့နေရာမှာနှခါပေါက်တာပါ။မန္တပိုင်းဘုံပေါက်တာအထူးကြိုက်မရှိဘူး။၄လပိုင်းကျတော့လူတစ်ယောက်ထိသွားတယ်။ပထမတော့စစ်သားထိတာတဲ့နောက်တော့မဟုတ်ဘူးယာယီမူထိတာလို့ဒေတာကန်တင်းရင်းမြတ်ကပြောပါဗါတယ်။ ၄လပိုင်းကြာမှလူတယောက်ထိသွားတယ်ပထမတော့သစ်သားထိတာတဲ့နောက်တော့မဟုတ်ဘူးယာယီမှုထိတာလို့ဒေတာကအရင်းမြစ်ကပြောပါတယ်မြ ାଇ နာနာရက်ကွက်52လမ်းနဲ့53လမ်းကြား114လမ်းနဲ့115လမ်းကြားမှာရှိတဲ့အတက်ဆောက်လုပ်နေတဲ့ရက်ကွက်အုတ်ချွေးမှုရုံမှာမင်းက်7နှစ်နဲ့မိနစ်30ခန်းကတကြိမ်၄လတွေတနားနဲ့မိနစ်30ခန်းကတကြိမ်စုစုပေါင်းနှစ်ကြိမ်ဘုံခွဲတိုက်ခိုက်ခံခဲ့ရတာပါ မင်းဒလီမြို့မှာနိုဝင်မာလ27ရက်နေ့တရက်ထဲမြန်မာနိုင်ငံရပ်ကွက်အုတ်ချုပ်ရီမှုရုံအပါဝင်စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာနေရာ၃ခုမှာ၄ချိန်အထိပုံခွဲတိုက်ခိုက်ခံခဲ့ရတယ်လို့ဒေတာခန်တွေထံကနေသိရပါဗျ။ Elon Musk ရဲ့ SpaceX ကုမ္ပဏီထုတ် Crew Dragon Agatha Yin နဲ့ Agatha Yin မူလေးဦးကို ISS scan ကိုပို့ဆောင်တဲ့နိုင်ငံတကာသတင်းကိုလည်းရှုစားရအောင်ပါ။ Agatha ခီးစဉ်အချိန်ချင်းရွှေဆိုင်ခဲ့ရပြီးတဲ့နောက်မှာ Elon Musk ရဲ့ SpaceX ကုမ္ပဏီဟာ ကရူဒူခီးစဉ်အဖြစ်ຫນွေမာလာ၁၀ရဲ့ဘောဒူနစ်ညကနိုင်ငံတကာအာကဒတ်စကန်းကိုအာကဒတ်ယင်မှု၄ဥကိုလှွတ်တင်ပို့ဆောင်ပေးခဲ့ပါတယ်။မက္စီကိုပင်လင်ကို့မှာပြီးခဲ့တဲ့စနေနေ့ညကအာကဒတ်ယင်မှုတွေလိုက်ပါလာတဲ့ကရူဒူအာကဒတ်ယင်ဆင်းသက်ခဲ့ပြီးတဲ့နောက်လက်တလောမှာကဘာပလန်းစကန်းကအမေရိကန်အာကဒတ်ဆက်ချောင်းမှာရောက်လာတဲ့အာကဒတ်ယင်မှုတွေကိုနာဆာကအာကဒတ်ယင်မှု၃ဥနဲ့ကြိုးစိုးဖို့လှုပ်ဆောင်နေပြီဖြစ်ပါတယ်။အဆိုပါအာကဒတ်ယင်မှု၄ဥလိုက်ပါလာတဲ့ crew 3အာဂ <Humans. S 1> ါတာယင်းကို fagonine တုံးမြန်နဲ့ဖလော်ရီဒါကကနေဒီအာဂါတာစကန်းကာနေ greenwich standard time နှစ်နာရီ၃မိနစ်မှာပြတ်လော့ခဲ့တာဖြစ်ပါတယ် endurance အမီကအဆိုပါအာဂါတာယင်းဟာတောက်ကြာနေ greenwich standard time 9:10မိနစ်မှာနိုင်ငံအားအာဂါတာစကန်း iss ကိုဆက်ရောက်မှာဖြစ်ကြောင်းသိရှိရပါတယ်မျိုးစိမားရဲ့ normal 12ဆနှစ်ရဲ့၄17နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာပါ ညီမพี่ดูพี่ดาวบ้างเบี้ยเนี่ยมีมั่วกันนี่กินเว้ยจะบาดีคะเนี้ย